पोमिया प्रेत जी मेघला वाकम्या पोमिया पेना डिसदु चना ठाउले गानी आलोंगो नको सता लाई बारें पोमिया गाउली रेगो अम्येने टिंसा पेने रे चनोरी ये चनेले गो लमलो से बुटवा सब्सक्राइले लगतुआ भी बाउ नो होगे बा तासोई नो चनोरी ये पोमिले गो साले जाया दिनी प्योप्या भी में पोमिले ये नमेगा माता मीगे जेजू शें हो शिशिरोंगा शाड़िया मा तामी ने याँ नीठाएं जावारे शाउचा प्ये दू ते सों द्वारे द्वा अमे प्ये दे दुगा तालू ममे खलेले गो अम्यो म्यो लोगाएं चुमे प्यूजू ला के रावो अमे जिया ताली जुए में याँ गेंदी अचो चो याँ ये चुमे जावारे तका दिया तुम या एने गो लाइबियो अवे द्वे कुबी शोपो पिया शावारे तने गो नेपुरे मा कौसाई पियो चुए गे याने पवा दंजा ताली अलो लो नाई ने चे मा अमे प्ये दे दुगा म्यसे नलो अलेम यारो बेने म्यसी क्वे द्वाया शावारे तिजारे मा अत्त चीरा रो नागा ले लेला भी रो गाँग गाँग मचाया शारो बुरे ताली मा युबागा यान ले मारे दूपचे दे अमे यो जी गो लोले दे मशियाओ शापुई चुमुई प्यूजु राबो ताजा ताली मा युबागो अमे जी गा चिकें आको शावारे मा युबागा ले अमे यो जी सैटें जाओ लोगाएं चुमुई बारे मौजूबा हा अलग लोग यारा का टप्पा अमेजी को प्यूज़ यारा का टप्पा सुरो पे मैं ना बो ठीक है मौजूबा को महिमा पेशा लाएं ऐ अलग ने अमेजी को चिशु नहीं मावे सो बियो तो जो आने का महिमा बियोली रे जाने पेशा लाए जावा रे असाप ठमारो महिमा बियोली मटोना का ऐ अलग टीले तीन जों लोग डे बिंगो अमेजी या मौजूबा ये चिकन अलू लाई चिंक है यार लारो मटोना का अमेजी प्यूज़ यार लागो न्यूज़ लागे बारे तकारियाँ कोई यामा अमेजी में कौन जाऊँगा मौजूबा को प्यार बारे मौजूबा का रो तू ये अमेजी आ सीधा काम में ती दूसरो तुम्हें माँ पावे प्यार ये मत सह पुले अजिंगालू बे अमेजी चाचा डालो तु ये अमेगो कयू साइटे मौजूबा गोले मैडोना का मजी मन्ने पियने बारे तन्ने तन्ने ती अमेजी ओबे ये साइनी रे ना म्या शिरे लो राम ठेमु तकेगा तयोजे ट्वेजिया शापारे मौजूबा हा तु ये अमेजी बे सनीदे मैडोना गोले अयां चिशावारे ती अमेजी शिने लो तु याउ जागा तु गो कयू मसाइडा सोबिरो मैडोना का अमेजी ओ मौजूबा मशीये चिंसो अपिटे प्यो सोबी चेंग माओ मारे अमे योजी का नाम जा रहे दूसरो छुए माल उठे दुगा भावे प्यो प्यो तू गो प्यो मैं मती शाबु बाओ टीलो ने नीला ले जा रा मटोना का तने तने अमे योजी या मकाऊ जाओ अलाई मती दे जाऊं नी बे अम्ये प्यो सो नी के बारे मायूबा का ले तू ये सनी भावे प्यो प्यो ये में साय पुरी ले तने मारो मायूबा ये अमे जी का पसों दो चौली ने थमे साजें जाओ तू तागो प्यो नी रा मटोना का चा तो आवारे मायूबा का कोई यामा अमेजी को फिर लो चुई नहीं रास रो मटोना का तू ये चाऊ म्या प्योलाई मलासो बियो शिंटे नहीं के बारे तभी में अमेजी का भामा मा प्यो बने तू साजे नागुदा प्यो नहीं रागु तीले यारो मा से ई तो आवारे मायूबा का रो तू अमेजी साजे नागु गांव गांव मोमो छप्पियो चुई बो तू मेरी माँ को मावी अलग लोग पो ठट आवारे त्यो चाले ठट्वायो मटोना का एमा सुपु ताऊन्यां मारो रे अम्येरे कांगों चचुई निरागो ठाने म्या पसंदों हिने साजे नलो प्योजे दे तू तागा भलाऊ पे मैंने रेसरा एमा नेवी तीरा मखोगु तू साजे नावे तीरा तीमा छकारे दुगाले तने मा नाया रे मशीबु अम्येरे अलग रे शोनिरा सही ताऊन्ये दे मटोना का एलिलो प्यो सोबिरो ओरे खटे भगाने को सामियो उगाने दिशे दिगाने होशे लोबी ओनाइन चे नी बारो रे तुमा प्यो जे नारा प्यो साउ जे नारा साउ अमेजी का रो म्यासी ममे नाम चाबू सरो प्यो ने दुदा भाफे फे तुगा रो मती बुबो मौजी को प्यो जिया शिलो ताबे में मौजी से सो माले चाउ रे तने मौजू बा अलो ना जे एं ब्यान याओ बी रो एसीसी ना नी रे चे मा मटोना का सगा सा लाई बारे प्यो मा ता प्यो बा क्वा मौजी शिमा को सेम सो बाबू दासो मौजी अमे को फाउ मो टिन बी रो मिथे म्यो ले बाला मौजी ए तने तने चमा मा शी अमे को प्यूसु यारा का तफ ए लौ दे लौ नि यारा का तफ ने
papa go moni ra be ti la mai ba ga patama ro tu maima saka go na ma thong ma bu da ba me pyo ban mya la ro maima saka aung twa ba de tu ye ame ji go phong paw ma tin pi ro myet the go myo lai pho tabaw tu lai ba de di lo ne mo le kin ne ni ta ni ma mai yu ba ga tu ame go myet sait go kho la pi ro shikho go ro ga phong paw tin pi myet auk phat go myo cha lai ba de ခါတိုင်းအိမ်ပြန်ရောက်ရင်သူ့အမေကိုအမြဲမြင်တွေ့နေကြဖြစ်ပေမယ့်အခုဆိုသူ့အမေမျက်နှာလည်းမမြင်ရသူ့အမေအတန်လည်းမကြားရဆိုတော့မောင်ယူပရဲ့စိတ်ထဲမှာအယမ်းတောင်တာတွေရနေပါတယ်ဒါကြောင့်စိတ်ညစ်ညစ်နဲ့မြစ်စိတ်ကမ်းမှာသွားပြီးထိုင်နေတတ်ပါတယ်လေစုံနဲ့မျောသွားတဲ့အမေကြီးကလည်းလေပေါ်မှာထိုင်ပြီးယန္တနာ၃ပါးကိုပူဇော်ရင်းနဲ့လှေသွားရာလိုက်ပါသွားရရှာပါတယ်ဒီလိုနဲ့လေဟာမျောပါသွားရင်နဲ့မြစ်အဆုံးလဲရောက်ရောလေကသွားစရာမရှိရောလို့မြစ်ကမ်းပါမှာထိုးရက်သွားပါတော့တယ်မြစ်ကမ်းမှာတစ်ဖက်တစ်ချက်မှာလဲတောဦးကြီးတွေရှိတယ်အဲ့ဒီတောဦးကြီးထဲမှာတော့ဘလူးတွေနေထိုင်ကြပါတယ်ဘလူးဘရင်ကြီးကလူတွေရောက်လာခဲ့ရင်အတန်နဲ့ချိန်ချောက်ပြရမယ်ဆိုးရွားတဲ့ရုပ်ပုံတံတန်တွေဖန်တီးပြရမယ်ဆိုလို့ဘလူးတွေဟာလေပေါ်မှာပါလာတဲ့အမေကြီးကိုကြောက်မဖွယ်ကောင်းတဲ့မိုးချင်းနဲ့အတန်ကြီးထစ်ချုံပြပေးမယ်အမေကြီးကမကြတော့သူပြုတ်မြဲဖြစ်တဲ့ဖျားကုံတော်တရားကုံတော်တန်ဃာကုံတော်တွေကသာအမြဲမပြတ်ရွတ်ဖက်ပူဇော်နေပါတယ်။အတန်နဲ့ချောက်ပြလို့မကြောက်တော့ကြောက်စရာကောင်းတဲ့ရုပ်စင်းတရံကြီးတွေဖန်ဆင်းပြပေးမယ်။အမေကြီးကမျက်စိမမြင်တဲ့သူဆိုတော့ဘာလုပ်ပြလို့မှအရာမတင်ဖြစ်နေရောတာပေါ့။အမေကြီးအနာကက်လို့လည်းမရ။မျက်စွာဖျားကိုကြည်ညိုတဲ့စိတ်နဲ့ကိုးကွယ်စည်းကဲ့နေတဲ့သူဆိုတော့ဘလူတွေကအမေကြီးကိုတပြေးပြေးကြောက်လာခဲ့ပါတယ်။ဒါနဲ့ပဲဘလူးဘရင်ကြီးကိုပြောပြအကူကြီးတောင်းကြရတော့တာပေါ့။ဒီအတိုင်းဆိုရင်တော့ဒီအမေကြီးရှိနေတဲ့မြကာလာပတ်လုံးတို့အတွက်တော့မကောင်းလာဘူး။ဘာလို့ရင်ကောင်းမလဲစဉ်းစားကြည့်တော့တို့မှရှိတဲ့ရွှေရင်ငွေတွေပုံပေးပြီးတော့သူ့ဖောင်ကိုမြစ်အထက်ဘက်ကိုစံတက်သွားစေရင်အကောင်းဆုံးပဲ။ငါပြောသလိုလားလှုပ်လိုက်ကြပြီတော့။ဒါနဲ့ဘလူးတွေကသူတို့ပိုင်တဲ့ရွှေငွေတွေကိုအမေကြီးရဲ့ဖောင်ဦးမှာပုံပေးလိုက်ကြပြီးတော့မြစ်ရဲ့အထက်ဘက်ကိုစံတက်သွားအောင်လှုပ်ပေးလိုက်ကြပါတယ်အမေကြီးကတော့ဘာမှမသိရှာဘူးပေါ့လေမြစ်ရဲ့အထက်ဘက်ကိုဖောင်ပြန်ပြီးမျောသွားတာကိုလည်းမသိပါဘူးလေမောင်ယူပါခင်ဗျာမှာလေအမေကြီးကိုမြစ်ထဲမျောလိုက်တဲ့နေ့ကစပြီးတော့မြစ်ကမ်းတစ်ဘေးမှာထိုင်ပြီးငိုကနောင်တရရနေတာပေါ့ဒါကြောင့်သူတို့သားမီးကိုဒုက္ခရောက်အောင်လှုပ်တဲ့သူ့ဇနီးမတော်နာကိုစိတ်ဆိုးပြီးတော့အိမ်ပေါ်ကနေနှင်ချလိုက်ကသူကတော့မြေကမ်းနှဘေးမှာနေ့တိုင်းလာထိုင်ပြီးတော့သူ့ရဲ့အမေကြီးပြန်လာနိုးနဲ့မျှော်လင့်ရင်းစောင့်စားနေခဲ့ပါတယ်။လာချိန်တန်လို့မလာတော့မောင်ယူပါခင်ဗျာအားရရောကြလာခဲ့ပါတယ်။အမေကြီးဟာသူ့ကြောင့်သေပါပြီဆိုပြီးနေ့စဉ်ငိုကြွေးနေခဲ့တာပေါ့။မနက်မိုးလင်းလို့အိယာကနိုးပြီဆိုတာနဲ့မျက်နှာတက်ပြီးဖျားကိုရှခိုးကဆူတောင်းပါတယ်။ဖျားတပည့်တော်ရဲ့အမေကြီးစိတ်ချမ်းသာကိုချမ်းသာရှိပါစေ။ဘေးတုတ်ကအနေရအပေါင်းကလည်းလွတ်မြောက်ပါစေ။အဲဒီလိုဆူတောင်းဖျားကတော့ပြီးမောင်ယူပါဟာတနေ့လုံးမြေကန်းတပိကတစ်ပင်ကြီးရဲ့အောက်မှာအမေကြီးကိုမျှော်နေရှာပါတယ်။အဲဒီချိန်မှာပဲကြီးကန်းအုပ်ကြီးတအုပ်ကတအားအားနဲ့အော်ရင်းနဲ့ဟူဒီဒီပြေးလွှားနေကြပါတယ်။ကြီးကန်းအုပ်ကြီးပျော်မြူနေတာကိုတွေ့တော့မောင်ယူပါစိတ်ထဲလည်းချမ်းသာသွားပါတယ်။အိုးဒီနေ့ကြီးတွေတားလိုက်တာ။ငါရင်ထဲမှာလည်းခါတိုင်းတဲ့အေးချမ်းမှုရှိတယ်လို့ပဲ။ဖျားတကြမလို့အမေဘာမှမဖြစ်ပါစေနဲ့စိတ်ချမ်းသာကိုချမ်းသာရှိပါစေမောင်ယူပါသူ့အမေကြီးကိုမျော်လင့်ဆောင်စားနေခဲ့ရရှာပါတယ်ဒါပေမဲ့တရက်လည်းမလားနှစ်ရက်လည်းမလားဆိုတော့သူ့ရဲ့စိတ်တွေဟာအယမ်းပူပင်လာခဲ့ပါတယ်ပြန်လာခဲ့ပါမေတားမိုက်ကိုလာပြီးဆုံးမပါအောင်မိမစကားနားထောင်ပြီးရဲ့အမေသားအခုအမေစိတ်ကြောင့်အယူကြီးတယောက်လိုဖြစ်နေပါပြီမေတားလေနောင်ပေတော့မှအမေနဲ့မခွဲတော့ပါဘူးဗျာမောင်ယူပါနောင်တရတဲ့စိတ်နဲ့မျက်ရည်တွေကျရင်တောင်းပန်နေရှာပါတယ်ညစ်ထဲမှာတွာလာနေတဲ့လေပေါ်ကလူတွေကိုကြည့်ပြီးတော့မောင်ယူပါကိုအယူတယောက်လို့ထင်နေကြပါတယ်မောင်ယူပါဟာတပင်ကြီးရဲ့အောက်မှာထိုင်နေရကနေစောက်တရားမရဟိုဒီဒီလမ်းလျှောက်နေခဲ့ပါတယ်ဒီအချိန်မှာဖောင်လေးတစ်စီးဟာဟိုးဝေးတနေရကနေရေစံကိုတက်ရင်နဲ့ညောလာနေတာကိုတွေ့လိုက်ရပါတယ်မောင်ယူပါဟာမြကန်းပေးမှာဟိုကနေဒီကနေဟိုပြင်းရင်သူစိတ်ထဲကနေထင်လို့မြင်နေရတာလားဆိုပြီးတော့သူရဲ့မျက်စိကို
ပတ်သက်ကြည့်နေတာပေါ့အဲ့ဒီမှာနေဖောင်လေးဟာတဖြည်းဖြည်းနဲ့သူ့ရက်နေတဲ့တစ်ပင်ကြီးနဲ့မလန်းမကန်းနာကိုရောက်လာတယ်ဆိုရင်ပဲမောင်ယူပါဟာအင်ကြီးကိုချောပဆိုးကိုကထောင်းကြိုက်ကဖောင်လေးရှိရာကိုကူပြီးတော့ဖောင်လေးကိုမြေကန်းနှဘေးကိုဆွဲလာခဲ့ပါတယ်ဖောင်လေးပေါ်မှာတော့သူ့ရဲ့အမေဟာဖျားစာတွေကိုရစ်စို့ပူဇော်ရင်းလိုက်လာတာကိုတွေ့လိုက်ရပါတယ်ဖောင်ပေါ်မှာလည်းရွှေပုံငွေပုံတွေတွေ့ရပြန်ပါတယ်မောင်ယူပါသူ့အမေကိုပြေးဖက်ပြီးသူ့ကိုခွင်လို့ဖို့တောင်းပန်တာပေါ့အမေကြီးကလည်းตาကိုအပြစ်မယူပဲခွင့်လွတ်တဲ့အကြောင်းကိုပြန်ပြောပါတယ်။မောင်ယူပါကရွှေရင်ငွေတွေအကြောင်းမေးတော့အမေကြီးကသူမသိကြောင်းဖောင်ပေါ်မှာဖျားကိုတာရင်နဲ့ရန္နာသုံးပါးဂုံကျေးစုကိုအမြင်မပြတ်အောင်မေးရင်ဖျားခုံတော်တွေကိုသာရွတ်ဖက်ပူဇော်နေမိကြောင်းကိုပြန်ရှင်းပြပါတယ်။ဒါနဲ့ตาမီးနှစ်ယောက်လည်းရွှေပုံငွေပုံတွေကိုတပတ်စားနဲ့ထုတ်ပြီးတော့အိမ်ပြန်လာခဲ့ကြပါတယ်။မောင်ယူပါရဲ့အမေကြီးပြန်ရောက်လာတော့အိမ်နီးနားချင်းတွေကလာနှုတ်ဆိုင်ရင်လေအမေကြီးစားဖို့ဆိုပြီးယူလာလိုက်ကြတဲ့စားစရာတွေဆိုတော့ထားစရာနေရာတော့မရှိတော့ပါဘူးလေအဲ့ဒီနေ့ကစားပြီးတော့မောင်ယူပါတို့တားမိနှစ်ယောက်ဟာရောင်းတင်နာရောင်းဝယ်တင်နာဝယ်ပြီးတော့ခုနှစ်ရက်ခုနှစ်လီထမင်းရီချောင်းစီအလူကြီးပေးလိုက်ကြပါတော့တယ်နောက်ပြီးတော့ဖောင်ပေါ်ကိုရှေးဘုံငွေဘုံတွေတင်ပေးလိုက်တယ်မမြင်ရတဲ့ပုံကိုယ်တွေကိုလည်းအမြတမ်းပေးဝေလိုက်ကြပါတယ်ဒီလိုနဲ့တားမိနှစ်ယောက်ဟာအသက်ထက်ဆုံးပြောရှင်စွာနေထိုင်သွားကြပါတော့လေ။ဒါကြောင့်ဒီပုံမလေးကိုနားထောင်ပြီးတော့အားလုံးပဲမှတ်သားကြရမှာက။ဖျားနဲ့တကိုင်းနဲ့ထားတယ်။မိဘတွေရဲ့စေတနာမြတ်တာကိုပြန်ပြီးတော့ကျေးဇူးဆက်ကြပါ။ကိုယ့်ရဲ့မိဘတွေကိုစိတ်ဆင်းရဲအောင်မလုပ်ကြပါနဲ့။မိဘတွေကကိုယ့်ကိုဆုံးမတဲ့ခါမှာပြန်မပြောကြပါနဲ့လို့မြတ်တာရက်ခံလိုက်ပါရစေ။ပုံမလေးကိုဆုံးထိနားထောင်ပြီးတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါရစေ။အားလုံးပဲလိမ္မာရင်ကျေးသောကလေးများဖြစ်ကြပါစေ။ပုံမြော်ပိတ်သက်ကြီးကိုနောက်ထပ်တင်ဆက်ပေးခြင်းနဲ့ပုံမြင်လေးကတော့တတရမြောက်ပကြီးစရာတခါတော့ကတိုင်းပြည်တပြည်မှာလုံစွာမကြော်ကြပြီးတော့လုံစွာမတော်တဲ့ပကြီးစရာ၃ဦးရှိပါတယ်အဲ့ဒီပကြီးစရာ၃ယောက်ကြော်ကြမှုတရင်ဟာရွှေနန်းတော်မဘရင်ကြီးကတည်တော်မူပြီးလေထိုပကြီးစရာ၃ယောက်အားရှေ့တော်သို့ခေါ်လိုက်ပါလေတော့တယ်ပကြီးစရာ၃ဦးဟာဘရင်ရှေ့တော်မောက်သို့ရောက်တဲ့အခါမှာဘရင်ကြီးကမောင်မင်းတို့ငါရဲ့ပုံတူပကြီးကိုရေးဆွဲကြလောအကောင်းဆုံးပုံတူဆွဲနိုင်သူကိုစုတော်လက်တော်ပေးသနာတော်မူပြီးတော့တိုင်းပြည်ရဲ့အတော်ဆုံးပကြီးစရာဖြစ်အတိမတ်ပြုမယ်သူတို့ဆိုကမိန်တော်မူလိုက်ပါလေရောတဲ့အဲ့ဒီနောက်မှာတော့ပကြီးစရာ၃ဦးဟာဘရင်ကြီးရဲ့ပုံတူပကြီးကားကိုပြိုင်တူရေးဆွဲကြပါတော့တယ်ပထမပကြီးစရာကဘရင်ကြီးရဲ့ပုံတူပကြီးကားကိုတူနိုင်သမျှတူအောင်အကောင်းဆုံးရေးဆွဲကဘရင်ကြီးအားသူများထက်ဥအောင်ပြပါတယ်ဘရင်ကြီးကပကြီးကားကိုကြည့်ပြီးတော့လွန်စွာမအမျက်ဒေါသတွေထွက်ပြီးတော့တို့ပကြီးစရာအချင်းချထားရင်မိန်တော်မူလိုက်လေရောတယ်ဘာဖြစ်လို့လဲဆိုတော့မျက်လုံးတစ်ဖက်ကန်းနေတဲ့ဘရင်ကြီးရဲ့ပုံတူကိုတထက်သေးကြအောင်ပုံတူပကြီးရေးဆွဲခြင်းကြောင့်ပဲဖြစ်ပါတယ်အဲ့နောက်ဒုတိယပကြီးစရာကမျက်လုံးနှလုံးစလုံးအကောင်းပကတိဖြစ်နေရအောင်ရေးဆွဲရေးဘရင်ကြီးကစက်တာရဘရင်ကြီးကငါအားမြောက်ပြင့်ရေးဆွဲရသလားလို့ဆိုကဒုတိယပကြီးစရာအားထောင်သွင်းအချင်းချလိုက်ပြန်ပါလေနောက်ဆုံးတတိယပကြီးစရာကလည်းဘရင်ကြီးရဲ့ရှေ့တော်မောက်သို့ရောက်လာပြန်ပါလေမောင်မင်းရဲ့ပကြီးကလည်းရှေ့ကပကြီးစရာနှစ်ယောက်လိုထူးမခြားနာဖြစ်ရင်တော့မောင်မင်းကိုလည်းအချင်းချပြီးတော့ငါရဲ့နိုင်ငံတော်မှာပကြီးစရာတယောက်မှမရှိဘူးလို့ကြေညာရတော့မှာပဲထိုအခါမှာတတရားမြောက်ပကြီးစရာမှာတစုံတရားပြောဆိုခြင်းမရှိဘဲနဲ့လွန်စွာမတည်ငြိမ်စွာဖြင့်သူရေးဆွဲထားသောဘရင်ကြီးရဲ့ပုံတူပကြီးကားကိုပြသလိုက်ပါတော့တယ်တတရားပကြီးစရာရဲ့ဘရင်ကြီးပုံတူပကြီးကားမှာဘရင်ကြီးရဲ့ဘေးတိုက်ပုံဖြစ်နေပြီးတော့ဘရင်ကြီးရဲ့ကောင်းတဲ့မျက်လုံးရှိရာဘက်ကိုရေးဆွဲထားခြင်းဖြစ်ရာဘရင်ကြီးမှာသူ့ရဲ့ပုံတူပကြီးကားကိုလွန်စွာမသဘောကျတော်မူ၍မောင်မင်းဟာအလွန်လိမ္မာပါနဲ့ပါတယ်အချိန်နေနဲ့အချိန်ခါကိုကြည့်ပြီးတော့လူတစ်ဖက်သားကျင်းတဲ့သဘောကြောင့်လည်းရေးဆွဲနိုင်စွမ်းရှိပါတယ်။ဒါကြောင့်မောင်မင်းကိုငါရဲ့တိုင်းပြည်မှာအတော်ဆုံးပကြီးစရာဖြစ်အတိမတ်ပြုလိုက်ပါပြီ။ထို့သူဆိုကတတရပကြီးစရာစုတော်လက်တော်များပါချီးမြှင့်လိုက်ပါလေတော့တယ်။ကဲပုံမြင်လေးကတော့ဒါပါပဲ။ဒီပုံမြင်လေးကိုနားထောင်ပြီးတော့အားလုံးပဲဘဟုတုတ္တတစုံတရားရကြလိမ့်မယ်လို့မျှော်လင့်မိပါတယ်။
ပြန်လဲဆောင်တွေ့ကြမယ်နော်ပုံမြင်အောင်ပြည့်တက်ကြီးကိုနောက်ထပ်တင်ဆက်ပေးခြင်းနဲ့ပုံမြင်လေးကတော့စာကလေးမိွာတခါတော့ငါတောက်ကြီးတစ်ခုမှာအလွန်မြင့်မာတဲ့ညောင်မြင့်ကြီးတစ်ပင်ရှိပါတယ်အဲ့ဒီညောင်မြင့်ကြီးရဲ့ပေါ်မှာစာကလေးမိနီနဲ့မိွာတို့နှစ်ကောင်ဟာအတိုက်ဖွဲ့နေကြပါတယ်သူတို့နဲ့မျက်နှာချင်းဆိုင်တရက်ပင်ကြီးစီမှာတော့ခိုလေးမဲပြားနဲ့ခိုလေးထိပ်ဖြူတို့ကလည်
ตะเงเจินนี่ဖြစ်ကြပါမယ်။စာကလေးမိွာကတော့တတိတခြားတီးတန့်နေလေးရှိပါတယ်။ဘဲပြားနဲ့ထိပ်ပြွာတော့စာကလေးမိွာပေါ်မှာအခင်မင်းမပြတ်ကြပဲနဲ့ခင်ကြပါမယ်။မိွာကတော့လုံးဝခရုမဆိုင်ဘူးပေါ့။ဘာဖြစ်လို့လဲဆိုတော့မိွာလေးကအလွန်ကိုပဲပုံဝင်မြင့်ပြီးတော့ကိုကလေးတွေကိုသူတို့တက်နှိမ်ကြတယ်ဆိုပြီးတော့မပေါင်းသေးမဲစိတ်ကြီးဝင်နေလို့ပေါ့။အဲ့ဒါကိုစာကလေးမိနီကသိတော့မိွာကို တတိပေးပါတယ်။တငယ်ချင်းမိွာဘာဖြစ်လို့ခိုကလေးမဲပြာနဲ့ထိပ်ဖြူကိုအပေါင်းအသင်းမလုပ်ချင်ရတာလဲ။ဒီမှာမိနီမိမသာမင်းအဲ့ဒီနှိမ်ကြတဲ့ခွေနဲ့ပေါင်းငါ့ကိုမင်းဘာမှမေးစရာမလိုဘူး။မင်းလို့နှိမ်ကြတဲ့သူတွေနဲ့သွားပေါင်းတဲ့တငယ်ချင်းနဲ့လည်းငါလက်မတွဲလို့ဘူး။မင်းနဲ့ကဒီနေ့ကစပြီးလမ်းခွဲတယ်။မိွာစိတ်ဆိုးမှန်ဆိုနဲ့ပြန်ထွက်သွားပါတော့တယ်။အဲ့ဒီကမှမိနီ
ऐडीजामा मैं तंगे जिंगाऊं नहीं है कुंजी लो मैं मैं ती नाले लावाले में मिनिया कोगले में बियाने ठेपियोसी को अचूक चाऊं पियो पियाबो बियांतन ठकवा तो आबारो ने अचूक चाऊं कोगले में बियाने ठेपियोरोगा तिया रो सही दोबारा चीज़ में आप चेते डुआ ठोड़ा मत ठोबे ने मिवाले डुआ अलंगो में सही मकाऊं पियो मी जा रा बो मिवालिया पवे में दलाओ अपियले जी बारे मिनी गले ने लंग कोई ठोला बिलो अताई साउडे का मा पीनी दूर उच्च नाई में चिकटे समे साउ बारे ना बियो तू नीरे तो पेजिया तो ये ऐसा नाम नियो एरी तो लोगा ज्वागली ने ले ते मुवे उबो मिवालिया एरी ज्वागली का साइट आरे सभागी ने का सभावी को वेन सालाई अताई मा प्या एलाई ने अच्छे गोंगा मुरे कोगले में बयाने टेबलों निनाने सागले मिनी रोगरों मोरी गाला नीला रेड वा अताई को खंगाई मामाने मोरे लीडर खाने याँ टेंजीले जीने बियाने पियों ठागा असासामिया गुले अपने मन कह बियो सुजाऊं ठाजा बाने ना बियो तेरुआ तयोजे चीमारे दुमिया पितो मिवागले गुले मलहम कहगाने अम्येरे अच्छे ने चीबियो संशाऊ भामा मती बे नीला लाइडा टीलों ने मोरिंग काला को शाउला के बारों ने टनी मारो मोजी लेजी जागा लेबिन टाइके लारे छे मारो मिवाले या ताईहा ठीक डेसन साउथारो लेरे माल्ले दाबियो मिवागले ले मोरे मा मोमी बियो एमी टोका जाऊं नीला बो सागा ले अलों साने सुरो ते बियो मोपन पे मैं नीला बो ऐडी छे बाबे मिनी ने मेबे आठे बियो ตรุอไตเทกเปลี่ยนถั่วลาไปแล้วมิวากลีโกลาขอบาเรมิวากลียามินีเนี่ยแม้ปะเทพี่รู้อไตโกဝင်ลาได้เฉยมาတော့ตึกโกฉั่นနေပြီဗောมิวาလီเนี่ยแม้ปะรู้ညီน้องเนี่ยอ่ะมิวากลีโกกောက်ยูနေเนี่ยအပေါ်မှာပုံပေးပြီးတော့ຫນွေထွေးလာအောင်မိวากလီရဲ့အနာမှာစုပြီးတော့သူ့ကိုကိုမွေပေးကြပါတယ်ပြီးတော့မိวากလီအရန်စာနေမှန်းတီလို့သူ့လောင်ထားတဲ့စပယ်စီတွေကို မိဝါကလေးကိုချာကျွေးလိုက်ကြပါတယ်မိဝါလီယာမိနီနဲ့မဲပြတို့ညီနောင်နှကောင်ကိုကျေးဇူးတင်ပေမဲ့သူ့ရဲ့ပုံဝင်မြင့်တဲ့စိတ်ကတော့တိတ်မပြောက်သေးပဲကြံနေပါတယ်ဒီလိုနဲ့မိုးတိတ်သွားတဲ့အခါမှာတော့မိဝါကလေးယာမိနီနဲ့ကိုကလေးမဲပြညီနောင်တို့နှကောင်ကိုနှုတ်မဆက်ပဲနဲ့သူ့ဘာသာသူတယောက်တည်းပြန်တန်းထွက်သွားပါတော့တယ်မိဝါကလေးယာ၎င်းနဲ့တိုးထဲမှာအစာရှာနေရင်ဂျွာလေးကစပါးကင်းကစပါးတွ
ကျွန်တော်ကလေးကိုတွေ့သွားပြီးတော့လေးကွာနဲ့ပြစ်လိုက်ပါတယ်။မိကွာကလေးကလည်းကြောက်ဝါလန်အားနဲ့ပြန်ပြေးလာပေမယ့်အတောင်မန်ကိုလောက်စလုံးထိပြီးတော့ပြုတ်ကြလာပါတော့တယ်။အဲ့ဒီချိန်မှာပဲအစာရှာထွက်လာတဲ့မိနီကလေးနဲ့ခိုးကလေးမဲပြထိပ်ပြီးတော့ညီညာနာကောင်ဟာမိကွာကလေးရဲ့ဒုက္ခကိုတွေ့လိုက်ရတဲ့အခါမှာတော့
तशें रूप जानता लागे बिरो मिवा के लिए काऊ ने टाऊ में टपकाने तरु तो यहाँ तंजी लंजी कई ची बिरो जानता पी लागे जा बारे ना बिरो शेष यादी उसी को सीधो मिवा के लिए कुता पे बोटवा खोला के जा बारो ने मिवा के या अजन ना चीनी बे में तू दिन गए तो यहाँ तू अब ठारे सीधा ना को अलों आ हो बिरो अजन को वे वन ता तो का तू ये माई मेला रे पीड़ित वाले तो बिरो यूज़ में यहाँ पिके वाले सीज़ या उसी को जिया मिवा गली को सेकुटा पे बिरो क्या मिवा मैं कुरो मैं तो गए जिन्हें सीधा ना को नाले लाभी महोला तरे से ये लोग चलाए टकाऊने ने लो में जाऊं अताएं वो पाऊं जिने इन्हीं जिन तंगे जिने वाले अलीठा यारे तो जोड� उसी को जी का ओ आरा सोमा जगह प्योरे कमा मिवा गली गाले चमा मावा भी उसी को जी है मिनी ने मेरे आठे भी आगो खोलो जावा तो मैं ये लेश ने टाऊ में लाइट दे कमरो मिनी गली ने मेरे आठे भी रो गाले तंगे जिंगो आरु को खोलो बारे बलुमा तबो में ठावा भू ना सोमा रो तंगे जिंगो ले जावा प्यों प्यों चीनु के पोमेली का रोटा बावे ती पोमेली को ना रोबी रो पेरो मा पोमे में ने से तुम यारो ये पोमा अठीन दिन से को मठा जा जाऊँ ना को ये ऐनी ना जे तंगे जुने पोमाले शाहिबे ने से को अम्यरन था बियो सही था भी बुसे जने कुनी जा जामे ना पोमेली को सोंठी ना रोबी ये डॉ जीजू ठुबे टेंशी बारे नाउटा पोमेली रे माले प्यान